Hi, alamai mingla bak. Mian cina Pip Boss Vision Channel ni cuci lagi barai. Siapa siapa lah, nampak nasi ni. Mian ni bawa internet buku cina tu biar pijin barai. Ada garo Bangladesh Winjiga. Nampak macam ro trip dengan jauh. Yang ini trip bida bisu lah. Alam le ti bida pijin barai. No, eh ro cina ro mian bima siapa di babu ala mana. Bangladesh Winjila ramah. Atau macam apa ni? No, pijin ni tanya ramah pijin ni. Aku cintai di mana pidi gua pelatih doka pilih sura gua pior hari kuziya biru fanye. Nampak di mana apa bawa no? Di seta suzang biru. Mati asit tenam pih biru. Si orang gua pule cima. Pidi dia piat bima bawa no. Kedeng pilih lu lumiau tua ni. Di seta tenam pih kaya ni lumeli dia ye. Jepun ni tangan gua cina jam cipai no. Ira tu ya biru fanye cina tua cila no. Jenol dia bawa dia ayam, tengah ini ayam itu, ayam biar lah, aku yang ni biar itu, jenol rumah dia sudah makan lah ba. Kalau dia yo yo ayam lo ayam yo dia yo mau, jenol be yo be na jenol ni mesti, ni ni yang macam lah, ayam jenol lo kongjong na, kongjong na mana, siapa nasi ya lo doa, ya dah itu juga, ayam biji dia tu biji, jenol ya tawzi miao jenol nama ayam udah. ที่เอกงก้าวไอ้การที่สิไอ้การที่เนี่ยนักเปลี่ยนเลยว่าจันโอโลกาชาเลยมาเนี่ยพี่โอได้ขนาดไอ้การปัตมาไอ้มาเสียตมาอุปิเยเสียเลยอะที่สิคุณเลยไปเอาไม่ได้อะนั่นมันน่าสับเปลี่ยนทั่วไปด้วยนั่นว่าจันโอโลกาเอาสูตรเลยจันโอโลกาไม่เอาไปนั่นมาเสียงโลกาแล้วไอ้ที่ตาหูตาที่เสียงกันได้เสียงไอ้เด็กกงเป่าละหัวเบียดเสียเปลี่ยนนั่นว่าอะไรเจ้าจันโอโลกาไปเอาไอ้มาตั้งไอ้ยี่เนี่ยไอ้ตัว อะไรเปล่าอะไรอย่างนี้เปล่าอยู่อะจันโอโลกไม่ได้ยาสูดดองขนาดบ่ไอ้ตัวมาหัวแบบปีเดียเสียเลยตีไปด้วยมันเอาชกกันชกกันชกกันปัตมาตัวนี่เนี่ยเรื่องอ่ะมันทำไมจันโอโลกไอ้มาการมาหัวจะออกไปจะตัดติดกันเลยได้จุดออกไปไอ้เก้ามาเลยหัวจะเนี่ยว่าที่ใครจะพิบิดอ่ะลิงเอาล่ะส่งมาจันโอโลกจะตัดติดเลยเอาล่ะส่งมาเสียคุยเรื่องอะไรจันโอโลกมาเสียออกไปไอ้เสียลงมาดูเรื่องกันว่าแต่ยี่เดียวไปเลยแล้วของงานเดียวไปด้วย ไอ้เสียเลยพี่ว่าเราต้องไปเนี่ยโอ้ไอ้พวกว่าเราทั้งพี่ลูกสาวพี่ไล่เลยส่งมาเลยมาแล้ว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 มาแล
တင်းနေကြတော့မိမနဲ့ပန်းကြီးရဲ့ဆိုငါတို့ဒီလာကငရုတ်တိပြီးတော့ငါတို့ညို့ဘက်ကိုသွားနေကြမယ်အဲ့လိုမျိုးတိုင်မင်ဦးပါလေမြတ်ကျွန်တော်ကရှောင်းမတိန်ဦးကတော့စီတင်သွားတော့ပြီးတော့ကျွန်တော်ကလည်းဒီအမိုးတို့အပါတို့ကမရှိတော့ကိုတယောက်တည်းဆိုတော့ဒီ Twitter တွေကဒီမိမနဲ့ဘိုင်တဲ့ကလေးပဲရှိတယ်အဲ3လပိုင်း19ရက်နေ့ပေါ့အဲညနေပဲကျွန်တော်ကငရုတ်ရေတင်ပြီးတော့ပြန်လာအဲရောက်တော့အဲဘုရားရှိတော့၄နိုင်လောက်ရှိဒီနားရှိတော့ဥပဒါရဲ့အဲစစ်သားနှစ်ယောက်ရဲ့တနတ်တွေပါရပါတာအာမင်းတို့မဲစနစ်ရစစ်မှုမထမ်းမနေစနစ်ရမဲကြတယ်ပေါ့အာစစ်မှုထမ်းရမယ်လိုက်ခဲ့လို့ခေါ်တယ်အကျော်ပြီးတော့ကိုယ်တိုင်ကိုယ်ကျလည်းနှိုက်ကြတယ်မို့ဒီကျွန်တော်ရွာနှစ်ယောက်ပေါ့ကျွန်တော်ရဲ့ကျွန်တော်တို့ဒီအရှိဘက်ကတယောက်ရဲ့နှစ်ယောက်အပထမတော့ရန်ကုန်မခေါ်သေးဘူးအဲကျွန်တော်တို့အိမ်ကခေါ်သွားပြီးတော့ကျွန်တော်တို့ရွာနှစ်ယောက်ရောပေါ့အဲနှစ်ယောက်ရောတာယာကုန်းမှာခဏထားတယ်အဲ့နောက်မနေ့ကျတော့ကျွန်တော်အမျိုးသမီးလိုက်လာလိုက်လာတော့အဲငိုပါယူကပြောတော့နင်တို့တကယ်လို့စိတ်မမထမ်းခြင်းတော့ပတ်စံ25တိန်းတော့ပေးရမယ်အဲကျွန်တော်ရဘလို့တက်နိုင်အဲသူတို့မရဘူးအဲဆိုလည်းမဖြစ်မနေထမ်းရမယ်ဆိုတော့အဲကျွန်တော်နောက်နေ့ကျတော့ရန်ကုန်ခေါ်အောင်ရန်ခေါ်ပြီးတော့အဲကျွန်တော်တို့ဒီဒင်းငုံပေါ့အမှတ်တရတသားစုဆောင်ရတယ်အဲအဲ့မှာခေါ်သွားတယ်ဗျအဲခေါ်ပြီးအဲ့မှာကျွန်တော်တို့ထားတော့ထားတပတ်ကျော်လောက်နေရပြီးတော့အဲဒေးလာပိုင်းနှစ်ရက်နေကြာတော့ကျွန်တော်တို့ဒီဘက်ကိုအကြီးအရာတော်ဘက်လာမလို့ပို့တယ်။ရာတော်ဘက်ပို့ရဲလမ်းမှာတော့နားလေးတာပေါ့။မေကြီးလာမှာတ냐အိနားတယ်။ပြီးတော့မန္တလေးလေးမှာမန္တလေးအဲတက်တွင်းတော့ကျွန်တော်နံပါတ်တော့မှတ်မိတော့တက်တွင်းမှာလည်းအဲမှာအဲမှာတော်တော်ကြာတယ်ခင်ဗျ။အဲအချိန်ကြီးမကောင်းသေးဘူးအချိန်ကြီးမကောင်းသေးဘူးဆိုတော့အဲတော်တော်ကြာအဲမှာ။ပြီးတော့ကြာကြာအဲရရနေပြီးတော့အဲမှာထွက်ပြေးလို့လောက်ရသေးတယ်။ထွက်ပြေးလို့လောက်ရသေးတော့အဲမှာကျွန်တော်လေမိုးလေးကြာတော့အဲကျွန်တော်တိုင်မထားတဲ့၅ယောက်ကအရင်ထွက်ပြေးသွားအောင်ထွက်ထွက်ပြီးတော့နောက်နေ့ကျတော့အဆောက်အဦချက်ကထူအောင်ဘလို့မှထွက်ပြေးလို့အစင်ပြေးတော့အဲ့မှာရှိရသူတက်သားတွေပဲဖြစ်ဖြစ်ပြီးတော့အရှိရောနောက်လည်းကုန်ပိတ်ထားထွက်ပြေးလို့မရတော့အဲတရင်နေရာကြားတဲ့အရာတော်ဘက်မှာအချင်းတွေမကောင်းအချင်းတွေမကောင်းအဲ့ရလာပူးတဲ့တချို့ကိုယ်စလဲလဲရှိက
ုယ်စလေတွေပါရတဲ့အကုန်ညှက်ပကြီးအားလင်းထွက်ပြေးကြတော့အဲနောက်နေ့ကျတော့ကျွန်တော်တို့အမှတပတ်ကျော်ဆယ်လောက်နေရတယ်ဗျမန္တလေးမှာအခုကျတော့မုံရောင်ဒီထောက်ဖို့ရောက်လာမုံရောင်ထောက်ဖို့ရောက်တော့မုံရောင်ထောက်ဖို့မှအိုင်းမှာ2ရက်လောက်နေရတော့အဲ2ရက်လောက်နေပြီးကျွန်တော်ဒီအရာတော်ဘက်ကိုထွက်လာကျွန်တော်ကအရာတော်မှာတင်နှံ့ပြီးမယ်လို့သူတို့ကပြောတော့ဒီအရာတော်ပဲရောအရာတော်အဲမရောက်တယောက်မှာပေါ့ကျွန်တော်တို့ဘယ်ရွာဘယ်နာကျွန်တော်လည်းမသိဘူးနေမရမကြတော့အဲမှာကျွန်တော်တို့ဖုံးချောင်းတာပေါ့တော်တော်ဘောတော်တော်ဒီသားတို့ပြောနေတာတော့ကျွန်တော်အဆင်ပြေပါရဲ့ပေါ့နော်ဘာမှမစိုးရင်ပါနဲ့ပေါ့တကယ်ဒီတော်လည်းပြီးပါရင်တော့တနေ့ချင်းတော့ပြန်ရောက်မှာပေါ့အသက်အတွက်လည်းမစိုးရင်ပါနဲ့ပေါ့ဟိုတကယ်လို့ဒီတော်တန်းဟိုအနားမှာမနေပြနိုင်တော့တောင်းမှန်တော့ပေါ့နော်တန်ခင်းနေတို့တန်ခင်းရင်းနေဒီညီကောင်မတွေပြောနေတာတော့ကျွန်တော်တို့ရဲ့ဟိုကျွန်တော်တို့မဖြစ်သေးဘူးเนาะအချိန်ရှိသေးတယ်အဲအချိန်မီသေးတယ်အချိန်မီသေးတယ်ရှောင်ရတင်ရပေါ့เนาะအဲမိသားစုရှင်နဲ့နောက်ဆက်တင်တာတင်တာပေါ့ဟိုရှောင်တင်တာရှောင်ပေါ့ပြီးတော့လူငယ်တွေပြောနေတယ်ပေါ့ခုံးကြီးမထိုင်ပုံမနေနဲ့နိုင်ငံရေးတွေပါလေစိတ်ဝင်စားနဲ့လေ့လာဖို့ကိုကျွန်တော်အရောက်တန်းရောက်နည်းနည်းငြိမ်သက်တယ်ပြောအောင်အဲကိုနေရာငြိမ်နေဆိုပြီးတော့တခြားနေရာတွေကြာရင်မြေကြီးဆိုမျက်ကွယ်ပြုပါနဲ့ပေါ့နော်အကုန်လုံးအနူးနူးကြားနေဖို့ကျွန်တော်အဲ့ဒါပြောချင်ပါတယ်ဟုတ်ကဲ့ကျွန်တော်နောက်ထပ်ပါနော်ကိုစီကဘဘပုပေါ့နော်ဘယ်လိုမျိုးဖဲ့ထားလဲဆိုတော့ကျွန်တော်ချက်လောက်သွားကြည့်လိုက်အောင်နော်မင်္ဂလာပါဒီနေ့အဲကျွန်တော် review လုပ်ချင်တဲ့အကြောင်းအရာလေးကတော့ဘင်္ဂလားဒေ့ရှ်မှာလက်ရှိဖြစ်ပေါ်နေတဲ့လူမှုဆန္ဒအုံကြွမှုကိစ္စနဲ့ပတ်သက်ပြီးတော့တွေ့ရတဲ့သတင်းလေးတိုင်ဝင်ကရလို့ပါဘာလို့ဆိုတော့လက်ရှိအိန္ဒိယနိုင်ငံကိုထွက်ပြေးသွားတဲ့ဘင်္ဂလားဒေ့ရှ်ကဝန်ကြီးချုပ်ဟာစီနာကသူ့ရဲ့ဝန်ကြီးချုပ်တက်တန်း15နှစ်တိတိဘင်္ဂလားဒေ့ရှ်ကိုအုပ်ချုပ်ခဲ့လာတာအဲ့ဒီ15နှစ်တိတိအုပ်ချုပ်လာတဲ့ဝန်ကြီးချုပ်တယောက်ကတိုင်းပြည်ပြင်ပကိုမိသားစုလိုက်အခုထွက်ပြေးသွားဘာဖြစ်လို့ထွက်ပြေးသွားရလဲဆိုတော့လက်ရှိဘင်္ဂလားဒေ့ရှ်မှာစူပူအောင်ကဆန္ဒပြပြီးတော့လူပေါင်း100လောက်အတက်တွေတည်ပြီးတဲ့နောက်မှာဟာစီနာကနော်ဘင်္ဂလားဒေ့ရှ်စစ်တပ်ကိုဒီဆန္ဒပြတဲ့ပြည်သူတွေကိုနော်ပြစ်တတ်ဖို့ခိုက်စေခဲ့ဘင်္ဂလားဒေ့ရှ်ရဲ့စစ်တပ်အကြီးအကဲဗိုလ်ချုပ်ဝါကအဇာမန်ကဒီကိစ္စကိုငင်းပယ်ခဲ့တော့ဗိုလ်ချုပ်ဝါကအဇာမန်တဦးတည်းပေါ့မဟုတ်ဘူးပေါ့ဒီဟာစီနာကဒီဆန္ဒပြတဲ့သူတွေကိုတစ်ခတ်နှိမ်နှင်းမှုခိုင်းစေတဲ့အချိန်မှာဗိုလ်ချုပ်ဝါကအစမန်နဲ့သူဒီစစ်တပ်ကလက်ရှိအကြီးအကဲတွေကအရေးပေါ်အစည်းအဝေးခေါ်ပြီးတော့တနက်ပြောင်းကိုပြည်သူဘက်မလှဲ့တော့ဘူးဆိုပြီးဆုံးဖြတ်ချက်ချလိုက်တယ်။ဒါကြောင့်မလို့ဘင်္ဂလားဒေ့ရှ်ကို15နှစ်ကြာနော်အုပ်ချုပ်ခဲ့တဲ့ဟာစီနာကအိန္ဒိယနိုင်ငံကိုမိသားစုလိုက်ထွက်ပြေးသွားတဲ့အဆင့်ရောက်သွားတယ်။ကွာလိုက်တာဟာကွာလိုက်တာနော်ကျွန်တော်တို့တွေခိုးဝင်လို့ပြောလိုက်မျိုးစုံပြောခံနေရတဲ့เนาะကလားလို့ပြောလိုက်ခိုးဝင်လို့ပြောလိုက်အဲ့ဒါလိုမျိုးကျွန်တော်တို့မြန်မာပြည်သားတွေဒီအနေအဓိကတော့နှိမ်ပြီးတော့ပြောနေကြရတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံလိုနိုင်ငံကစစ်တပ်တောင်မှလူစိတ်ရှိတယ်ဟမ်တနက်ပြောင်းဘာအကြောင်းနဲ့မှတနက်ပြောင်းကိုပြည်သူပဲမလှဲ့ဘူးဆိုတဲ့စကားစစ်တပ်ဆိုတာဒါပဲစစ်တပ်ဆိုတာတိုင်းပြည်ကိုကာကွယ်စောင့်ရှောက်ဖို့เนาะဒါစစ်ကောင်းဆောင်နဲ့အမြဲပြောစကားမှာเนาะတိုင်းပြည်ကိုစစ်တပ်ကကာကွယ်ဆောက်ရှောက်ဖို့ဒါပေမဲ့တိုင်းပြည်ဆိုတဲ့နေရာမှာပြည်သူတွေအားလုံးစုပေါင်းနေထိုင်လို့တိုင်းပြည်တပြည်ဖြစ်ခဲ့တာဟုတ်တယ်နော်အဲ့တော့ပြည်သူမရှိဘဲနဲ့တိုင်းပြည်ဖြစ်လို့မရဘူးစစ်တပ်မရှိဘဲနဲ့ပဲတိုင်းပြည်ဖြစ်လို့ရတယ်လက်ရှိကမ္ဘာပေါ်မှာစစ်တပ်မရှိဘဲဖွဲ့စည်းထားတဲ့တိုင်းပြည်တွေအများကြီးရှိတယ်နော်အဲ့တော့တိုင်းပြည်လို့ပြောလိုက်တာနဲ့ဘယ်သူကိုကိုးစားပြုလာလဲစစ်ဖို့ချုပ်တွေကိုကိုးစားပြုလာမဟုတ်ဘူးတီတူကိုကိုစားပြုတာအဲ့တော့စစ်တပ်တစ်တပ်ကတိုင်းပြည်ကိုကာဝယ်စောင့်ရှောက်ဖို့ဆိုရင်တီတူကိုကာဝယ်စောင့်ရှောက်တာ ਨੇ အတူတူပဲအဲ့တော့ဒီနေရာမှာပြောချင်တယ်ဘာလို့ဆိုတော့အခုကျန့်ဖို့ကအာ sorry ငိုကျန့်ဖို့ခက်ကတော့ကျန့်ဖို့ကလုပ်တဲ့ဆန္ဒပြပွဲ9000သားတွေပေါ့အခုမှဟိုနေ့အောင်က MNDAA ကိုအဲစောင့်ချဆန္ဒပြပွဲဆိုပြီးတော့เนาะအယိုးကိုက်တစ်ဖွဲ့ဥနေတာတွေ့လို့ဒါတီတူတို့ခေါ်လို့မရဘာဖြစ်လို့ပြည်သူတို့ခေါ်လို့မရဒီကောင်တွေဒီကိုကြိုးရလို့ဖောက်ဥကြတဲ့အစ်စင်မရှိဘူးအဲ့တော့တကယ်ပြည်သူကိုရွေးချယ်မယ်ဆိုဘယ်လိုမျိုးရွေးချယ်ရမှာလဲကျွန်တော်လဲကျွန်တော်ကိုကျွန်တော်ပြည်သူလို့ပြောလို့ရတာပဲကိုကြိုးရှာတဲ့လူတွေလဲကိုယ့်ကိုပြည်သူပြောလို့ရပဲတော်လိုင်းဘက်အချမ်းလူတွေကိုယ့်ကိုပြည်သူလို့ပြောလို့ရပဲဒါပေမဲ့ပြည်သူဆိုတဲ့အရာကိုကိုကယူမယ်ဆိုရင်ဘယ်ဟာယူအများစုကိုယူရမှာဟုတ်ပါရဲ့နော်ဒါတရားကြတယ်
လက်ရှိစစ်တပ်ကိုလက်မခံတာဒီတည်သူအများစုလားတည်သူအနည်းစုလားစစ်တပ်ကိုလက်မခံတာဒီမင်းအောင်လှိုင်ခေါင်းဆောင်နားနဲ့လက်ရှိစစ်ကောင်စီကိုလက်မခံတာဒီတည်သူအနည်းစုဆိုလို့ရှိရင်တော့တည်သူအများစုကစစ်တပ်ကိုလက်ခံတဲ့အတွက်မင်းအောင်လှိုင်ကိုတည်သူထောက်ခံတဲ့စစ်ကောင်ဆောင်တည်သူထောက်ခံတဲ့အာဏာထိန်းအဖွဲ့လို့တတ်မှတ်လို့ရတယ်ဒါပေမဲ့လက်ရှိတည်သူအများစုဒီလက်အာဏာသိမ်းထားတဲ့စစ်ကောင်စီဒီမင်းအောင်လှိုင်ခေါင်းဆောင်တဲ့စစ်ကောင်စီကိုလုံးဝလက်မခံဘူးဆိုတာအာနာတိန်ကသမ်းမှာလမ်းပေါ်ပြေသွားတဲ့လူတွေကိုကြည့်ချင်းအဖြစ်သိနိုင်တယ်လို့လက်ရှိ online social media မှာလည်းကြည့်စစ်တမ်းကောက်ချင်းအဖြစ်သိလို့ရတယ်ဒါဘလို့မှညင်းလို့မရတဲ့အချက်ဟုတ်ပါတယ်နော်အဲ့တော့အခုကျွန်တော်ဗီဒီယိုဖိုင်ကိုကြည့်ဝမ်းလူကြည့်နေတဲ့သူစစ်တမ်းထောက်ခံတဲ့လူပဲဖြစ် online ဖက်အချမ်းတဲ့လူပဲဖြစ်ဖြစ်လက်ရှိ main online ခေါင်းဆောင်နဲ့အာနာတိန်စစ်တပ်ကိုတီးသူအများစုကမထောက်ခံဘူးဆိုတာညင်းလို့ရပါသလားမရဘူးနော်တေးကြတယ်အဲ့တော့လက်ရှိမြန်မာပြည်မှာမင်းအောင်လှိုင်ခေါင်းဆောင်တဲ့စစ်တပ်ကိုပြည်သူအများစုကမထောက်ခံဘူးအဲ့တော့စစ်တပ်ကိုစန့်ကျင်တဲ့ဒူတွေဒီမထောက်ခံတဲ့ဒူတွေပေါ့ဟုတ်တယ်နော်ဒီလူတွေပြည်သူတွေပြည်သူအများစုကမင်းအောင်လှိုင်ခေါင်းဆောင်တဲ့စစ်ကောင်စီကိုစန့်ကျင်တယ်အဲ့ဒါကိုစစ်ကောင်စီကပြစ်ခိုင်းတယ်ဒါကိုအောက်မှာခေါင်းမရှိတဲ့ကောင်တွေကစစ်သားဆိုတာအမိတ်ပေးရင်လောက်ရတယ်ဆိုပြီးတော့ပြည်သူဘက်တနတ်ပြောင်းလှည့်ဒါပေမဲ့မင်းတို့ငါတို့နှိမ်ပြီးတော့ကလားတွေတို့ခိုးဝင်တွေတို့ဘင်္ဂါလီတွေတို့မျိုးစုံခေါ်နေတဲ့နိုင်ငံကစစ်တပ်ကဘလောက်ထိမြင့်မြတ်တဲ့အလုပ်ကိုလုပ်သွားတယ်စဉ်းစားကြည့်ရင်ဝန်ကြီးချုပ်ကပြစ်ထခိုင်းတယ်နော်မပြစ်ဘူးသုံးသိချက်ချလိုက်ဘလောက်လူပိဒ်လဲဒီစစ်ကောင်းဆောင်လေဒါမှတီတုရဲ့စစ်သားပြည်သူစစ်သားဖြစ်တာအဲ့ဒါတီတုဘက်ကိုဘာအကြောင်းနဲ့မှတနက်ပြောင်းလှည့်စရာအကြောင်းမရှိဘူးမှန်တယ်လေစစ်တပ်ဆိုတာပြည်သူကိုတိုင်းပြည်ကိုကာကွယ်ဖို့ဖွဲ့စည်းထားတာတိုင်းပြည်ဒီတည်သူကိုကိုစားပြုတာတိုင်းပြည်ကမင်းအောင်နိုင်ကိုကိုစားပြုတာမဟုတ်ဘူးအခုတော့မင်းအောင်နိုင်ကိုစော်ကားတာနဲ့ဟုတ်လားနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုဆိုတော့ဘာလဲမင်းအောင်နိုင်ရဲ့နိုင်ငံလားဒီနိုင်ငံကမင်းအောင်နိုင်အမဲ့လင်းတောင်းလှန်ရမင်းအောင်နိုင်ကိုအမွေပေးထားတာလားစောက်ခေါမကျူကျူလင်းကျူကျူလှအဖေကဒီမင်းအောင်နိုင်တို့လင်မယောင်အမွေပေးထားတဲ့တိုင်းပြည်လားနော်အဲ့တော့လက်ရှိစစ်တပ်ထဲမှာရောတည်သူကိုအခုတော့ရက်ဆက်နေလို့လက်ရှိစစ်တပ်ထဲမှာရောစစ်သားအရှင်းရှင်းအထက်အောက်စီလုံးမှုရှိလားကျင်နာမှုရှိလားအခုဖြုတ်ထုတ်တက်လောက်ခံထိတယ်မင်းအောင်လှိုင်တက်လာမှဘယ်နှယောက်ကြာပြီဖြုတ်ခံထိတဲ့အောက်ခြေရဲဘော်ကစပြီးတော့ဘိုလ်ဘူးဘိုလ်ချုပ်အထိဘယ်နှယောက်ရှိသွားပြီလဲမင်းအောင်လှိုင်အာနာတိမ့်ပြီးမှနော်ပေခဲ့ရတဲ့စစ်သားအလောင်းရီမသွတ်နိုင်တော့ဘူးတလတာကိုပဲရီရောနော်မင်းတို့ပြောသလိုအာမင်းတို့တရားတော့မင်းတို့ဘက်ကမတည်တတ်တော့ဘူးလေပေးမှာပဲတော်လိုင်းပဲဝနစ်ကပဲတည်ရင်ဒီဘက်ကနော်စစ်ကြောင်းမှုတယောက်နဲ့စကားပြောဖြစ်တယ်ရှမ်းဘက်မှာလိုက်တာသူတို့တိုက်ရင်3ယောက်ကြာသွားတယ်အဲ့ဒီအတွက်စကားမပီကလာပီတလာပြောတာဘလို့ပြောတာအောင်မေတယ်ကျွန်တော်တို့ကတော့တဲ့စစ်ကောင်စီလိုပြစ်စက်နှက်ခတ်ကိုရဲဘော်ကိုမပြစ်ပါဘူးတဲ့တတိချာချာတလောက်ခီးဝေးပေမဲ့ကောင်းမွန်စွာဟိုမှာတချိုပေးပြီးအဲ့ဒီအယိုးပြောင်ယူလာပြီးတော့တတိချာချာတမဂုံပြီးအောင်မယ်နော်ဘလို့လူပီးသားလဲစဉ်းစားကြည့်သူများပဲအချမ်းမှာမင်းတို့စစ်သားတွေရှမ်းမြောက်မှာအခုလာရှိုးမှာခွေးကိုခွေးစားနေတဲ့ပုံတွေအားလုံးတွေ့တယ်ဗီဒီယိုနော်ဓာတ်ပုံမဟုတ်ဘူးနော်မင်းတို့စစ်ခွေးအလောင်းတွေပြန့်ကျဲနေတာတွေအဲ့တော့အသေးခံပြီးတိုက်တောင်မှဒီကောင်တွေဒီမင်းတို့အတွက်ဘာမှအထောက်မှန်ဖြစ်တာမဟုတ်ဘူးအဲ့တော့ဒီလိုကောင်မျိုးတွေကိုဘာကြောင့်အတက်နဲ့ရင်းပြီးတော့မင်းတို့တွေကာကွယ်နေတာလဲနော်ပြည်သူဘက်ကဘာအကြောင်းနဲ့မှတနက်ပြောင်းလက်စရာမရှိဘူးလက်ရှိဘင်္ဂလားဒေ့ရှ်စစ်တပ်လှုပ်ရတာနမူနာကြည့်စစ်တပ်ဆိုတာစစ်တပ်နေရာမှာနေရမယ်စစ်တမ်းလျားမှာနေရမယ်တိုင်းပြည်ကိုကာဝယ်ရမယ်တိပစစ်ကျူးကျော်လိုက်လက်ရှိမြမစစ်တပ်တိုက်နေတဲ့တိပစစ်တခုမှမရှိသေးဘူးမြမနိုင်ငံမြေပုံထဲမှာနေထိုင်တဲ့တိုင်းသားညီကိုအရှင်းရှင်းပြန်တိုက်တဲ့စစ်ပွဲပဲရှိတယ်ဟွန်းနော်အဲ့လိုပြန်တိုက်တဲ့စစ်ပွဲကိုအရင်ခေတ်ကနော်သတင်းမီဒီယာစီးစင်းမှုမရှိတဲ့ခေတ်တွေမှာနိုင်ငံပိုင်းရုပ်မြင့်တန်ကြားတွေနိုင်ငံပိုင်းသတင်းစာတွေကနေဝါရဖြန့်လိန်ညာပြီးတော့တိုင်းနာအချင်းချင်းတက်ပွဲကိုလှုပ်ခဲ့တာဒါပေမဲ့ဒီနေ့ခင်မာတော့တူလို့လှုပ်တယ်လို့လှုပ်လို့မရတော့ခစ်ကဆိုရှယ်မီဒီယာခစ်ဖြစ်သွားတဲ့အတွက်တည်င်းတွေကဖုံးလို့ဖိလို့မရဘူးတည်င်းအမှန်ကိုဘယ်တော့မှဖုံးလို့မရတဲ့အတွက်လက်ရှိမှာမင်းအောင်နိုင်လို့စောက်ပွားဖြစ်နေရတဲ့ဘဝရောက်မှာအမှန်တကယ်ဆိုဇော်မဲလုံးပုံစံမျိုးရှစ်ခစ်တွေမှာလည်းလှုပ်ခဲ့တာပဲဒါပေမဲ့ကျွန်တော်တို့တွေကအဲ့ချိန်မှာနားမျက်စိတွေပိတ်ပြီးတော့အမှန်ကိုမမြင်နိုင်တဲ့အတွက်သူတို့ပြောတာကိုပဲလက်ခံခဲ့ရဟုတ်ပါနဲ့နော်ဟိုဘက်ယူရမှာလူသတ်မှုဖြစ်တော့ဒီဘက်ယူရကိုကျွန်တော်တို့တုံးရက်လောက်ကြာမှတည်တယ်အဲ့တော့သူတို့ပြောတဲ့သတင်းကိုပဲပြည်သူကလက်ခံအော်ဒီနေ့အချိန်ကတော့အဲ့လိုဖြစ်လို့မရတော့
အဲ့တော့စစ်တပ်ဆိုတာတိုင်းပြည်ကိုကာကွယ်စောင့်ရှောက်ကတိုင်းပြည်ဆိုတော့ပြည်သူတို့ကျွန်တော်နှိုင်းတေချာရှင်းပြခဲ့ဘူးအရင်တော့တိုင်းပြည်ကိုကာကွယ်စောင့်ရှောက်ကမယ်အားနေလားဒီပိုက်ရန်မကျူးကျော်လာဘူးစစ်တပ်ကြီးကအားနေတယ်ပြည်သူအကျိုးပြုလုပ်ငန်းတွေလုပ်ကမယ်လက်ကျင့်နေရမယ်နံပါတ်2အချက်ကလက်ကျင့်နေရမှာဟုတ်တယ်မလားတိုင်းပြည်ကိုကာကွယ်စောင့်ရှောက်ကမယ်လက်ကျင့်နေရမယ်လက်တိုင်းပြည်လည်းကာကွယ်စရာမလိုဘူးလက်ကျင့်လို့လည်းလက်ကျင့်တိုင်းပြည်ဝါပြီဆိုရင်နိုင်ငံအကျိုးပြုလုပ်ငန်းတွေဝင်လုပ်ကမယ်အဲ့ဒါစစ်တပ်ရဲ့အလုပ်ဘာအကြောင်းနဲ့မှပြည်သူကိုစစ်သားမှန်လို့ရှိရင်တနတ်ပြောင်းလှည့်စရာအကြောင်းမရှိဘူးဒီပြည်သူတယောက်ကရသွေးမှုလုပ်တယ်နောက်ဆုံးတနတ်ကင်ပြီးရန်ကားတာသူစိတ်နှိမ်နေရင်အဖွဲ့ရှိတယ်အထူးရဲတပ်ဖွဲ့တွေရှိတယ်တာမန်ဒီရက်ကြီးရဲတပ်ဖွဲ့တွေရှိတယ်ဒါကပြည်သူရဲ့ဒုစရိုက်နှိမ်စင်မှုကိုလှုပ်တာဟုတ်တယ်မလားအခုမင်းတို့ကိုပြည်သူကလက်မခံဘူးဒါအောင်လက်မခံကောင်းမလားမင်းတို့ကသေရဲကောင်ထွက်ခဲ့ဆိုပြည်သူကိုပြစ်တတ်တယ်ပြည်သူကိုပြစ်တတ်တော့ပြည်သူကမခံနိုင်ဘူးမခံနိုင်တော့ထွက်လာတယ်အခုမင်းတို့ဘာဘယ်ဘွားရောက်ဒီအချိန်ထိလဲမင်းတို့အမှန်အောင်လက်မခံနိုင်ဘူးเนาะအဲ့တော့နမူနာကြည့်ပါဘင်္ဂလားဒေ့ရှ်စစ်တပ်ကိုเนาะစစ်သားဆိုတာအဲ့ဒါမှစစ်သားပိတ္တအဲ့တော့ကိုယ့်ကိုစစ်သားပိတ္တခြင်းတယ်ဆိုလို့ရှိရင်တော့ဘင်္ဂလားဒေ့ရှ်စစ်တပ်ကလှုပ်ွားတဲ့နမူနာကိုကြည့်ပါကိုယ့်ကိုစစ်ခွေးဖြစ်နေတယ်ဆိုရင်တော့ငါတို့ကအမိတ်ပေးရရင်လှုပ်တယ်กว่าဆိုပြီးတော့ကိုမေကိုမိုးစစ်ခွေးတွေဘဝဆက်နေလိုက်ပါရှင်းရှင်းလေးပဲကျွန်တော်ပြောတာရှင်းရှင်းလေးရိုင်းရင်တော့မတတ်နိုင်ဘူးဒဲ့ပြောတာ